အမေတို့ဒါဆိုရင်ရိုက်ကူးပြီးစီးတဲ့ချဲနေအခုယုံနေတယ်ဆိုရင်တော့နှစ်နှစ်နီးပါးလောက်တော့ကြာသွားပါဘူးနော်အကြောင်းအကြောင်းကြောင်းပေါ့အခုစောင့်နေတဲ့ပြည်သက်တွေလည်းဒါအခုကြည့်ရတော့မှဖြစ်ပါတယ်ဒီလ10ရက်နေ့ပေါ့နော်10ရက်နေ့ယုံတင်ပါမယ်ဆိုတော့လာရောက်ကြည့်ရှုဖို့လည်းဟိုနေဖိတ်ခေါ်ပါတယ်အမှတ်တရတော့အများကြီးတော့မရှိပါဘူးတို့နေနေတော့ဒါရိုက်တန်းတော့အမှတ်တရတော့ရှိပါတယ်ဒါပေမဲ့တိတ်ဟိုအမှတ်ရစရာတော့မရှိပါဘူးအဲ့ဒီကားလေးကအခုစမ်းတာကဘာလဲဆိုတော့အာအကုန်နဲ့ဒီကလေးလေးနဲ့တေးဥဆောင်ပေါ့နော်ဒီကလေးလေးတေးဥဆောင်2ယောက်အဓိကဆိုတော့ပရိုဂျူဆာဘက်ကလည်းဒါဘယ်ပြောမလဲမိုက်တယ်ပေါ့နော်ပရိုဂျူဆာဘက်ကလည်းမိုက်ရဲတယ်ဆိုတော့အဲ့ပေါ့လှုပ်ကြည့်ပေါ့ဒါလေးကစမ်းနေဆိုပြီးတော့ဒီကလေးလေးနဲ့ကားတွေကလည်းဒါနောက်ပိုက်တော်တော်ရှာရပေါ့နော်နောက်တစ်ခါဒီကားဆိုရင်တကယ်ဟိုဘတို့ဟိုးအရင်တော့ရိုက်ထားတဲ့ဟိုမင်းသားကြီးတွေရိုက်ထားခဲ့တဲ့ကားတွေလိုမျိုးမတူပါဘူးဟောတော့ဒါကတကယ်ကိုဟိုပေါ့ပေါ့ပါပါလေးလည်းပါတယ်နောက်တစ်ခါတကယ်သူ့နေရာနဲ့သူပေါ့နော်အပိုင်းလိုက်လေးမှာလဲရတ္တမျိုးစုံလေးတွေပါအဲ့လို heavy drama ကြီးပဲတကောင်းလုံးလည်းမဟုတ်ပါဘူးအာသူရီရမယ်နေရာလဲရီရမယ်အာနည်းနည်းစိတ်လို့စားကြကောင်းတဲ့နေရာစိတ်လို့ရှာမယ်အာငိုရတဲ့နေရာမှာလဲငိုရမယ်အဲ့လိုမျိုးလေးပေါ့နော်သူ့အပိုင်းသူ့ပိုင်းလေးတော့ပါအာလို့ပဲဒီစကားကတော့ heavy drama လုံးဝမဟုတ်ပါဘူးသူဟို drama ပါတဲ့အစိမ့်နေလဲရှိပါပါပါတယ်ရတ္တဘလို့ရတ္တမျိုးလဲဆိုရင်ကျွန်တော်တို့ဟိုကိုတို့ဖန်တီးထားတယ်မှာဒါပါပါလေးပြီးထားတာပေါ့နော်အေးအိမ်တော်တစ်ခုမှာအေးအဖေမိကြောင်းတော်လည်းကောင်းတစ်ခုလူကြီးမိဘတော်လည်းကလေးတွေမှာစိတ်ထံရရှိတတ်တယ်ဆိုတော့ဘလို့အကြောင်းကြောင့်ပဲဖြစ်ဖြစ်ကလေးတွေကစိတ်ထံရရသွားတတ်တယ်ဒါလေးတွေကိုကိုတို့ကရုပ်ရှင်ကပါပါလေးပဲပြပြထားပါတယ်တိတ်အထူးကြီးလည်းမပြထားပါဘူးဒါလေးကိုချီချင်းအားဖြင့်ဒါအခုခေတ်ပရိသတ်တွေကလည်း short တွေးလို့မရပါဘူးဒါပရိသတ်ကလည်းဒါဟိုဒီလောက်လောက်ပြရင်အကြီးကြီးမြင်တယ်နော်ဟို30ဖို့ပြရင်100ကျော်မြင်တဲ့အခါကျတော့တရားတော့သွားပြလိုက်ပြိဋ္ဌာန်မကြိုက်တော့ဒါကလည်းအကိုဟိုထင်မြင်ယူဆချက်ပေါ့နော်အကိုကိုနိုင်ဟောတခါကျပြိဋ္ဌာန်နေရာခံစားတော့ဆိုတော့တိတ်အများကြီးတဲ့ထူကြီးလည်းမပြောက်ပါပါလေးပြရဲ့ထူကြီးနဲ့ဆိုတော့ကိုတို့ဗာပေးခြင်းနဲ့မက်ဆေ့ချ်ဆိုတာပြိဋ္ဌာန်တွေကောင်းကောင်းယူတာကြည့်ပေါက်ပါဟုတ်